ဘူးဘုံတဲ့ဘာသာဆိုတာအခြေမြင့်နဲ့ကျွန်တော်တို့ကသိသိကျကျရှာကြည့်မယ်ဆိုလို့ဒီလေသွားတော့လည်းဖြစ်စင်ဘာလို့ဖြစ်ချင်လဲဝါသွားတာဟုတ်ငွေရှိတဲ့ဟာမမဟုတ်ပဲသူများဟာခိုးယူပြီးတော့ဝါသွားတော့နေလားဒါပဲအရာကြောင့်နာမဖို့ကြည့်ရအောင်ဘုဒ္ဓသေကောင်းတထောင်ဝတ်ထားမြဲဝါသွားပြီဝါသွားပြီလားအဲ့ဒါဒီကောင်ကဘာဟောအခုနမင်းနဲ့တာဖို့ကြည့်ရပြီးတော့အဲ့ဒီအဲ့ဒီဘုဒ္ဓမကဘုဒ္ဓကဘာလို့လူလူလူဘုဒ္ဓမကမသာဘုဒ္ဓမရှိတော့ဘူးဘုဒ္ဓသွားပြီဘုဒ္ဓသွားရင်မပြောလို့ပြင်းပြင်းသွားပြင်းပြင်းသွားပြင်းပြင်းသွားဒါလေအဲ့ဒီဖိုးထုတ်တကောင်သင်္ကန်းရောက်တော့မထတာအဲ့ဒီဘယ်မှာလွတ်ကျန်တာတွေကဘာဖြစ်လဲလူပဲဖြစ်လာလူမျိုးလူကဘာမို့လူပဲဘာမှကြွမနေငါပြမလူမခင်နဲ့အားလုံးဖြစ်တာလူကြီးပဲခလေးကမကုဒ်ကမရရကိုလူသားနာရဆိုပါလေလူတွေရှေ့မချက်ပါနဲ့တော့လေလူတွေများလို့ဘာကြောက်ကြလဲဟာဘာမေးကြရှိသေးပါဖြစ်နေအသေးမသာဖြစ်တာလာမလာပြတဲ့သနာမမလာပြနေရှိတဲ့ခဏတော့နာဖို့သင်နိုင်ကုန်ဒါပေါ့ဒီမဲ့သွားပြီပြီးပြီဒီကိစ္စပြီးပြီအဲ့ဒီကိစ္စမှာကိုလူအပ်တဲ့လူသားစိတ်ရလုံးမှာခေါင်းတဲ့ဟုတ်ဒီစိမ့်တဲ့လူသားနာကုန်ဖြစ်အောင်ဒီစိမ့်တဲ့လူသားညာဘာလို့ဒီစိမ့်တဲ့လူသားနာဖြစ်ရဒီကောင်ကမာယာကမိုးတဲ့သားဟောဒီပစ္စည်းမဲ့သူကသူဘာရှိဒီဘာမျိုးဘာမျိုးဘာမျိုးအကုန်လုံးလူဒီလူဟာပြောစရာအကောင်းဆုံးကဘာတုံးလူမပြောစရာအကောင်းဆုံးကဘာတုံးကပ္ပလူသားပြည်သူလူတုတွေရဲ့လူအမှုတွေကိုခါလူလူလေးမရှိအောင်လူပွေးနိုင်တာလူမပြောစရာကောင်းလို့ဒီလိုပြောစရာကောင်းတာပါမင်းဒါပြောရင်လူမပြောစရာကောင်းတယ်ဟုတ်ကမဧကစားရံအခေါမပါတယောက်ထိတာစကမြင့်ထားလေရှိတော့ဒီအခေါမပါတယောက်ကခင်ဗျားခရလိုအားကြင်းနဲ့ဧကဇာရံအဖောင်းမပတယောက်ထိတာကမြင့်ရထားလေရှိတော့ဧကပဒံမလုတ်ရှင်တာနဲ့ကိုစားဖို့ကိုရအောင်မလုတ်ရှင်လို့သူများပြေတာစားရတယ်တစ်သက်ထိတာမဝတော့စားနေရသောဒါဘယ်နဲ့ပြေးချင်မှမလားငန်းကြီးတောင်းဒီတောင်းရွေးတောင်းတာမဟုတ်ဘူးကျွန်တော်စားရမရှိလို့ကြာပြေးပါလို့တောင်းတာမဟုတ်ဘူးဆွတ်တော်ပြေးဆုံးတော်ပြီအိန္ဒိနာကိုလည်းကိုထွန်ကိုစပားကိုရှာကိုငှဲကိုချက်စားတဲ့လူကသမင်းစားသမင်းသမင်းသူကလာပြီးဆုံးတော်ဒီကံခံဘလားဘလောက်မွတ်ကန်းတဲ့လူတွေလဲဆိုတာညာပြည့်စုံမဲ့လူကမဟုတ်ဘူးပြည့်စုံခံဒီလိုကြောင့်လဲကပိစိတ်ကဗုဒ္ဓမလာတယ်ငါပိစိတ်ကဗုဒ္ဓလို့မမြင်ဘူးဒီလိုကြောင့်ကမိမအားတာဘယ်အားမှာလဲငါအားရသွားပေါင်းတာဘာမှမသိဘူးကောင်ဟောဟောဥပိ္ပဒါကျုပ်အန္တရာကလေးဂမိတ္တမိတိသိက္ခာသမီးကလေးတောင်ကခြာတော့မဲ့လို့ရှိပြီဖြစ်ဆိုဟောတော့ကဒိုးပိနဲ့ဒီငွားမောင်းပြီးတဲ့အချိန်ပြောတဲ့စကားကိုဂန္ဓိရံကုန်မတော်ကားတော့ညာနေတဲ့ဆက်မှာလေးတောင်ကခြာပြီးသွားကြည့်တာမလားဟမ်တော့ခိုင်းကြည့်ထက်ကန်းကြီးသွားပြီအကုန်ကုန်မယ်ဒါလည်းမြင်မလို့ဒါအဟုတ်ပါဘူးကဲဒါအဲ့ဒါပြောတော့ခင်ဗျားတို့အာကိုနားလဲအောင်ကုန်မယ်မတွေ့တော့ဘူးသွားပြောဒီကောင်ကသွားပြောကတုံးကတုံးမြင်သွားပြောသွားပြောတော့ဟိုကတုံးကတိုက်ချင်တော့အောင်မရှိဂျိုးမရှိတဲ့အခုပေါ်နေတယ်ခောက်ဆက်နိုင်နေမှာဟိုโอ้เสกกระดงเสกกระดงเสกกระดงบ้าสอตลอดกองเสกกระดงสอคุยว่าเบ้อจองบ่กูเอ้ออย่าซื้อดิจีตาตาไอ้กูได้ดีโหลเว้ยอนาคตจริงจะจูตะยายาเนี่ยตะหญ่าๆเอาไว้เลยเอ้อล่ะท้องล่ะจองท้องตองเนาะโหมาซ่าล่ะ
လူကထမဲထမဲကြတယ်ထမဲဆိုအာနာဆောင်းဆိုတာပိဏပါဏပိဏပါဏပိဏဆိုအလုံးပါဏလည်းချလိုက်ရဲ့ဟောလို့တက်ခဲ့မိတာဒါတော့ဆွမ်းတောင်းတာကိုခင်ဗျားတို့ကဆွမ်းမမြင်ဘူးမြို့လူကောင်ကပိဿကဗုဒ္ဓကပိဿကဆိုတာပိဿကပိဿကဗုဒ္ဓဗုဒ္ဓကတော့ခုနဥပမာပြောလို့သောမိနညာတော့မဟုတ်ဘူးဟောပိဿကမောင်ဖြူငါလည်းငါလည်းမောင်ဖြူဗုဒ္ဓကမောင်ဖြူအတွက်ဘာကြိုက်ပတ်တယ်ဘာစားတတ်တယ်သိကြနားလေတတ်တဲ့အမျိုးသမီးတယောက်ဖြစ်လို့သူ့ကိုပြည့်စုံကြဆင်းပြန်ဗုဒ္ဓဆိုနားလေအဲ့ဒါကြောင့်သူ့ကိုခမင်းချက်တတ်တယ်သူ့ရဲ့စံတော်ချက်တတ်တဲ့မိမရှိလို့ပြည့်စုံကဗုဒ္ဓလို့ကိုယ်တော်ကပြည့်စုံကဗုဒ္ဓကိုပြောတာမဟုတ်ဘူးဒီနေ့ပြည့်စုံကဗုဒ္ဓကိုပြောတာဟာလေကိုယ်တော်ကပြည့်စုံကဗုဒ္ဓကျင့်တော်မှာမြင်မှုပဲဘာမှမမှမပြီးပဲဒီနေ့ပြည့်စုံကဒါလေသိကြသူ့ရဲ့မောင်ဖြူရှာနဲ့မတွေ့တွေ့အောင်ချက်ပြီးကြချက်တတ်တဲ့ချက်တံချက်မှုကိုနားလေတတ်လို့ဗုဒ္ဓခေါ်တယ်။ဗုဒ္ဓဆိုတာနားလေတာ။ဗုဒ္ဓတနားလေတာ။သဗ္ဗိဒညာတော့မဟုတ်ဘူး။ဒါခလေးလည်းနားလေတယ်။ဒါကြောင့်ဟုတ်ကံကျောင်းသူမှလည်းလေးစီမနေ့ခုနကထိုးတာနဲ့ပဲနဲ့တဲ့။ကျောင်းကိုသွားရမယ်ဆိုတာနားလေစွာကိုတရဏကျောင်းပစ္စည်းဘာငါယူရမယ်လို့အဲ့ဒီလိုပြင်းလေစွာကန်ဆောင်ပြီးသတ်ချာမိသာတင်ကြောင်းဘွားနေဒီကလေးမလေးကနားလေတဲ့ကလေးမလေးငါကြောင်းသွားရမယ်ကြောင်းသွားရင်လူကြီးသွားလို့မဖြစ်ဘူးပါရင်ပါရင်ပါရင်ယူသွားရမယ်အဲ့ဒီကလေးမလေးကိုဗုဒ္ဓဘာသာကျက်ဆံပြီးလို့ခေါ်တယ်ဒီကမှတော့ဒီကမှတော့တဏ္ဍာန်ခုံကြီးပြပါရအောင်ခုံကြီးပြတဲ့တဏ္ဍာန်ကကိုယ်တဏ္ဍာန်ကိုခေါ်တယ်ဒါလူရောက်လူရောက်ပြတဲ့တဏ္ဍာန်မဟုတ်ဘူးလူမှုတဏ္ဍာန်ကလူနားလေတာဗုဒ္ဓယုံကိုတက်ရမယ်လူကလည်းယုံမှလောက်ရမယ်အလုပ်ကိုနားလဲတာတရဏပြေလဲသောစုဆောင်ယူသွား၍ကဆာမိသွားလေသည်ဒါလေလူတိုင်းလူတိုင်းမှာဒီတရဏကိုရှိမယ်နောက်ကဖောင်းလို့ထုတ်ရမယ်ဒီကောင်မှလားမရှိတာဟောဒီကောင်ခိုးရပါပစ္စည်းကဒါကနေသိမ့်နေပါကြီးခိုးရမယ်ပေါ့ကိုပစ္စည်းဆိုအဲသိမ့်နေတယ်မပါသေးဘူးမပါသေးဘယ်တော့ပါမယ်တော့မသိဘူးဗုဒ္ဓံတရဏံကသာမိဗုဒ္ဓံနားလေတာကိုတရဏံပြည့်စုံကြဆောင်ရကသာမိဆိုသွားနေရသည်တမန်မိမိကိုယ်ကိုဆောင်မိမိကိုယ်ကိုဆောင်ထားတာကိုတရဏံပြည့်လေစွာဆောင်ထား၍ကသာမိဓမ္မခင်းကိုသွားနေသည်ကိုယ်ကိုဆောင်ထားတယ်ဘယ်လိုမှမဆောင်နဲ့မဆောင်နဲ့မဆောင်နဲ့ဟောမနဲ့ဘူးမနဲ့ဘူးတတယောက်ပြောကိုဆောင်ထားတာဟောပေါ့အပေါင်းကမလာလို့ရှိတဲ့ကပုံကိုဆောင်တာဒီပုံကလို့ရှိတဲ့ကမကိုဆောင်တာဒါဆောင်တာကခေါ်တယ်ဒါဓမ္မသနာရည်သာမိခေါ်တယ်ကဲဆောင်ဘုရားမှာရည်ထားဓမ္မမလာပုံကိုဆောင်ကြတာကိုတရဏပြေလဲသောတိုင်ဆောင်ရဲ့ကဆာမိကဘာခိသွားကြရမ်းဟောပုံကလည်းမဆောင်တာဒီလိုမနဲ့ပုံဆောင်ကြရဘူးဘာခေါ်လို့ဘာခေါ်လို့ပါခေါ်လို့လေးလေးနဲ့နဲ့ဖြစ်တယ်လို့ခေါ်တယ်လေးလေးနဲ့နဲ့လေးလေးနဲ့နဲ့အပေါ်ရန်ဖြစ်တာမဟုတ်ဘူးလေးလေးနဲ့နဲ့ဖြစ်တာလေးလေးနဲ့နဲ့ဘာလို့လေးလို့မတာဝန်ကြီးငါအတွက်ဖြစ်သည်ငါတာဝန်ကြီးမမအတွက်ဖြစ်သည်ဒီလိုလေးလေးနဲ့နဲ့ဖြစ်ဆောင်တာလွယ်တာမဟုတ်ဂျင်မရလေးကြီးတာလေးကြီးပါခက်ကိုယ်ကလင်မရမှာမဟုတ်လားမင်းလမ်းလမ်းလာကြရေခိုင်ယူတော့သွားတယ်ခေါ့အဲ့ဒါဒါဒီတော့ဒီမနဲ့ဖူကငါမပါလားလို့ကိုယ့်ကိုမြင်တတ်ဖို့ငါဖူပါလားလို့ကိုယ့်ကိုမြင်တတ်ဖို့အဲ့ဒီမပါလားဖူပါလားလို့မြင်တတ်တာကိုဘာခေါ်တော့ဘာခေါ်တော့ခဲတော့မိုးချွတ်ပြတော့မှာသဗ္ဗညုတညာလို့ခေါ်တယ်ဒါသဗ္ဗိဒညာဆိုတာမလာလဲမမပါလားဟောတပ္ပအလုံးဆုံးဟောညွတ်တာမြင်တတ်တဲ့ညာနာသူတာနားလဲတဲ့ညာနာအမြင့်ညာနာဆိုအလုံးဆုံးကိုနားလဲပြီးမြင်တတ်တဲ့ဟာကိုမဟောအလုံးဆုံးကို
နားလည်ပြီးမြင်တတ်တာကိုဖို့ခေါ်လိုက်ဖို့ခေါ်လိုက်ဟဲ့မာဖို့ပါမလို့တော့မာဖို့ပါမလို့တော့ဒီလိုတွဲနေဒါကိုလေးလေးနက်နက်ပေါ်ဝတာနာမဟုတ်အဲ့ဒီလိုလေးလေးနက်နက်ဟောဒီကောင်ကြီးကဘယ်တော့ဒီဆိုးတယ်မှတော့ခဏလို့အိန္ဒိယသွားရှိတယ်မိမဟာယောက်ျားရှိကသွားရင်နောက်ကမိမခဏစီးပြီးမလိုက်ရမလိုက်ရခြေောက်ကြည့်သွားလိုက်ရဒါတော့ရှင်းသေးတယ်ကောင်မျိုးအခုကဒီကခဏလို့ခိုးလာတော့မိမကိုခဏလို့အယုတ်ခဏလို့ခိုးယောက်ျားကအမြဒီအမြနဲ့အယုတ်နဲ့ရှုပ်နေတာနဲ့ဘာလို့မှမကိုမသိဘူးသတိဉာဏ်ဉာဏ်ဒီအကုန်ဆိုင်ကုန်အောင်မိမကလည်းတော့ဘာငါကိုမှဘာတွေရှိတယ်လဲဆိုတာကိုညူတာတကယ်နားလေယောက်ျားကလည်းငါကိုမှဘာတွေရှိတယ်လဲဆိုတာကိုတကယ်နားလေတကယ်နားလေတော့အော်သူနဲ့ငါနဲ့ပေါင်းစပ်မှလာယောက်ျားကလည်းငါကိုမှရှိတယ်ယောက်ျားဆိုတဲ့နာမည်ကိုငါယူနိုင်ပါလားမိမကလည်းခုနဲ့ပေါင်းမှလာလေငါကိုမှမိမဆိုတာငါခိုင်းနိုင်ပါလားလို့ဒီလိုမှလေးလေးနက်နက်မမြင်ပဲမမြင်ပဲဒီလိုလေးလေးနက်နက်လေးလေးနက်နက်ဒီဘုရားကဘာဘာလို့ဘာလို့ဒီကဘုရားသုံးဘုရားသုံးဖျဲချာရင်တော့မမြင်ဘူးဘုရားသုံးကအယုတ်ကြီးလောက်ခါလာမိမဟုတ်ဘယ်လောက်ကြီးအာဝိနိကဒုက္ခလဲအာအာဝိနိကဒုက္ခပြီးရောတွေ့ရောညအာဝိနိကဒုက္ခဟဲ့တကယ်လို့ဒုက္ခမိမလည်းအဲ့ဒါဟုတ်မှပြီးတော့ထုတ်အာဝိနိကဒုက္ခရင်းနေကိုတလဲတလဲတကယ်လို့တကယ်နာကုန်ပြီအာဝိနိကဒုက္ခရင်းပြီးတဲ့ဘယ်လိုပြောမလဲဘယ်လိုပြောတော့ဘာပြောလဲဘုန်းကြီးဟာလောကီတွေပြောနေတာပဲအမဖြစ်ပုံဖြစ်ပုံလောကီတွေပါတယ်လောကုတ်ကလူကလောကီလည်းမရှိဘူးလောကုတ်ကလည်းမရှိဘူးဘာရည်ဘူးလူကလူပဲရှိတယ်လူနေတာကဘာပေါ်မှာနေတယ်လောကီပေါ်မှာနေတာမဟုတ်ဘူးဟောဒါပဲကဘာပေါ်မှာနေကဘာပေါ်မှာလောကီပေါ်မှာလောကပေါ်မှာလူကမရှိဘူးလောကုတ်ဒါကြောင့်လောကုတ်ကမရှိဘူးလူကကဘာပဲရှိကဘာမှာဘာရှိတယ်ကဘာမှာလူရှိတယ်တိရစ္ဆာန်ရှိတယ်တပည့်ရှိတယ်တတ်တတ်တွေအကုန်ရှိဘာလူတွေဘာမှလူတွေသေးမရှိမရှိတာဘာလို့မရှိတာလူလူဟုတ်တော့လူလောက်ထားတဲ့ဥစ္စာကြီးလူလောက်ထားတဲ့ဥစ္စာကြီးဟုတ်တယ်အဲ့လူလူဆိုင်ဟာကြီးဟာကြားလားကြားလည်းမပြောတော့မှားလားမှားလည်းမပြောတော့ဘာမှမပြောတတ်တဲ့ဟာကြီးကိုဒါလက်ကြားလည်းမပြောတတ်မိမလည်းမပြောတတ်ချားခွာပြီးခရမ်းလောက်ကြားလားဒါမှမဟုတ်ဘုရားကြားလားအဲ့ဒါလူလူဆိုင်တာဒါကိုခင်ဗျားလည်းမြင်နေမြင်အဲ့ဒါကြားလားကြားလည်းမသိဘူးမှားလားအတူလည်းမဟုတ်ဘူးဘာလဲသမားမလေးအဲ့ဒါလေးပေါ်တာလေကိုယ့်ကိုယ့်တို့ရှိမှာကံတူးတွေပေါ်နေတာဒါကံတူးမျိုးဆုံးနေတာကံတူးကားပြီးမှာတော့ခင်ဗျားတို့ခင်ကြပါနဲ့ကျေရည်နားမလည်ဘူးဒီဆက်ညာကြောလို့ပြောရတာကံတူးတွေဒါပဲအဲ့တော့အဲ့ဒီကံတူးပဲရလာဒီဖိတ်လူကြီးကခိုးလာတဲ့သခိုးခိုးရပါပစ္စည်းဒါအဲ့ဒီခိုးရပါပစ္စည်းကိုသူ့နေရာနဲ့သူပြန်အလိုက်ခင်ဗျားတို့ကျေရည်ဒါအချောင်းဒီစီနေရပါဒါကိုပြောနေတာလက်ညာပြောနေတာမဟုတ်ဘူးသူတော့သူညာအဖြစ်ပြောနေတာမဟုတ်ဘူးတုတ်တော့လူသားတွေထုတ်ချက်ဖြစ်ဖြစ်ဒီအမျိုးမျိုးနဲ့ထုတ်ချက်ထားရအောင်ဒါကိုပြောနေဒါကညွန့်တိုင်းတုတ်တော့အနံချမ်းသာတော့ဘာလို့ချမ်းသာဗမာပြည်လောက်တရားဒါတာပစ္စည်းပေါ်တာကမ္ဘာမှာဘာမှမရှိရှင်မင်းတွေပြောသွားမျိုးကရွှေတွင်းဝွေတွင်းပုံရင်းဒုက္ခရဏအဝဝါအစိုးရတော်မူသောငါရှိမင်းဖြစ်ပြီဒီကောင်ကြီးပြောတာအမှန်သူတို့ကမလောက်တာလို့မရမသွားတာအမှန်ရှင်တို့နဲ့ရှိတဲ့ငွေတို့နဲ့ရှိတဲ့ပုံရင်းနဲ့ရှိတဲ့ဒုက္ခလည်းအကုန်ရှိတို့တို့ရှိကမိုးကုတ်ချောက်ကျန်းကိုပြင်းပြအုပ်ချုပ်ပြီးတော့ကိုလိုကြီးနေချက်သမားကြီးလက်ထက်ကပြင်းပြအုပ်ချုပ်ပြီးဘယ်နဲ့ပြင်းပြကျွားနေမြန်ကျောက်တို့ရဲ့ပစ္စည်းခင်ဗျာဒီနေ့နိုင်ငံရှိဘူးဒီကြီးလိုရနာကျောက်ကမင်းများထွက်တဲ့နေရာအဲ့ကလောက်ချမ်းသာကြွားတဲ့တန်းကြီးကျုပ်တို့ဘာဖြစ်လို့ခဏိ
我是阿姆西，咱是阿内家阿姆西，我摸的，肯定我摸的就是，摸的什么？把有点脚骨僵，咋的？哎呦，你到了一讲是那什么？啊，那你在新房给家的，前天前天把抽屉两块都把它讲，前天前天，过年的新房给比了没？那六天，到哎那六天嘛，他是带着意思来了。带着俺娘也记得，当母的苦嘛，有些地方没当过。俺娘也记得，突然没了，没咋不买了，看俺那爸没爸。我爸了，爸了，爸爸来着，爸爸来，爸爸，俺爷都过。俺爷，俺爷现在不是干啥嘞？我那块表来红，没有不啦？是吧？看你吧，俺爷的俺弄，看俺爸屁股啊，反正他们啥刚好，没啥刚好，搞的哎呀，别说兄弟们，喊在你那啊，都看得好热。等你都公安在哪里？啊，公安弄俺爸屁股的，你丫的够不八块？八块，哇哇，大家看那个也听明白了吗？那别了，咱这边他们啥意思？在这龙坑那里别出来。帮俺拿你箱子里帮你带来，多少都光的，都不会都盖的房子。那，第二个还有那么大，我没几天成年来的漂移那个，没几漂移成。啊，你到看到到海南没湖的，啊，偏偏的呢。看着很干净的，好了了，刚被出来，刚被出来，再不行，那样不要了，他就看出去了，那我再装的，啊，搬家屋。完了，拉完再过来看呢。一斤的标，就是这样，那帮东西嘞，没买一车来钱呢。来抓抓，我恰当嘛，那帮身上来下笔了，可不行。我来抓，好吗？怎么怎么？好，这不能那样让他偷，他怎么了？有，有。我来表的，看雷修家的上班了，然后雷那样装修的，表了我来，对，就是这样嘛，六月了，五月五下了，不去不干，一个个的，然后呢，俺们的为什么没到不他妈讲，不要装木了是吧？对面口没有个两面，我不要讲不了，不要那样，不要那话，当看都当不要，哎，等一下，面貌，也是傲嘛。没味道，没写出来没听，就这种，娘家的，在哪一种嘛？哎呦，真的，都带病了，不知道把那撇咱的，哇，弄到把那撇咱的，我们客人出来搞的，都带病的，都带病，熬僵的，你好像白面光的嘛的，哎呀，在哪一种嘛？哎呦，你不要来下，看着今天看个啦，不要积极下来，阿不是。有两米，俺这里的工根，俺把的根，关的根，估计上一个月下来就是啊，俺明儿就是那猪肝汤得老么，得老么，得当老么大事，没有大病，猪肝汤俺想一门分析多一些，嗯，我的汤那叫不好啊，知道没有？不好一干嘛干的呢？这里生意弄毛病，必须弄病的，你就不要没大我都不理。不对了，这个比较老，这个过得一点。对，嗯，这个是俺们明年那里，明年那里，后面的，哎，来到哪里来呀？都哪边去的？江北江的兄弟们，江南的没有公路，江北的话，一个太阳了，你不是往表发表了？哦，你那个干啥去？没有，那个没搞路，搞路。那手干不的，牛皮啊的，还不用不像了，哎呀，哎呀，哎呀。
အဲ့တော့ဒီတက်ကြီးတက်ကြီးတုံးပါဘာဘာညာညာတက်ပြုတ်တယ်ကျတော့ကတ်ချင်တာမဟုတ်ဘူးကျတော့ဓာတ်ရည်ကြီးကြီးလေးကြီးကိုရှိုးတော့ချင်းရအောင်ဒီတက်ချင်ဒီတက်ချင်ရှိုးတော့ချင်းရဓမ္မဘုရချိုးတော့ချင်းရအောင်တက်တာဟာတော့တော့ခင်မလို့တက်တာဒီမင်းတို့ဘယ်လိုအောင်တက်လို့မရဘူးတက်ချင်တယ်တက်လိုက်တက်လိုက်အဲ့ရှိုးတော့မလားမနမနမရှိရင်ရေမရမယ်သူမနဲ့ဟန်ဘူးသူပြစီရမြုပ်ရရမြုပ်ရရဒီတော့ဟိုပတ်စံရှမ်းတဲ့ဒနာရှင်ပတ်စံရှမ်းတဲ့ဘူဇဝါရီအဲဒီကမှာရင်မစီဒီနဲ့အမလေကယ်တော်မူကြပါဘူးကယ်တော်မူကြပါဆိုရင်ဒီခုစစ်တပ်ကလူတွေနဲ့ဘာတွေနဲ့အရသားတွေနဲ့မကယ်ပဲနဲ့ဒင်းတို့ဘွေရောက်ကဲကံလေးတော့တရိယာလေကဲလို့ပြီတော့ငါကံကောင်းလို့ရှင်းနာရအောင်ဒီရောကံကောင်းလို့မလောက်ရိုက်တာပြီးတကောင်6ဘုံရောင်းရအောင်ဒါနဲ့ကျတော့ဒီဗမာပြည်လူလာရှိရတာမြန်တာကဘာရှိကုန်ရှိဒီလိုမှနေကျတော့ပြန်မအောင်ဘုရားနဲ့ကိုယ်ကောင်မှပြိတ်စံညောတာဟုတ်မလို့ဘုရားကလည်းထုံးရတာပြင်းကြီးရဲ့ဘာညာဆိုပြီးတော့လက်ရိုက်နေတော့အလကအရှုပ်အပွဲအပုံအဆွေအမြင့်ဘာမှလုံးမရတဲ့အိုးချံကိုယ်ကြီးကအကုန်လုံးဒါအဲ့ဒါကျတော့အနေနဲ့ဆံပြီးပြောနေတော့လွယ်တာမဟုတ်ဘူးကျလို့ပြောနေလွယ်ဘူးဝဲတော့လာပြီးတော့ပကြဆန်းနေချုပ်မှန်းသိဘူးအဲ့ဒါချုပ်မှန်းချုပ်မှန်းအဲ့ဒါမချုပ်ခင်လေအော်အပ်ပြီးကြီးနေရတာဒါပဲသတိဉာဏ်ကခုနဦးအောင်အနာလေးနာရီအနန္တနာရီအနန္တသာမဏေယဘလူကိုစောကားရတယ်လူကိုစောကားရတယ်လူကိုစောကားရလူရဲ့လမ်းသာဒီအစာလည်းမရှိဘူးအဆုံးလည်းမရှိဘူးလူရဲ့လူဟာအစာမရှိဘူးအနာဒီအဆုံးမရှိဘူးအနန္တလူဟာနှိမ့်စဒူဝအမြဲဘယ်တော့မှလူဟာတိပြင်းခွေးဖြစ်မယ်ကြောင်ဖြစ်မယ်ကြားဖြစ်မယ်ဘာကောင်မှမဖြစ်ဘူးအနိမ့်တာဒုဝနိမ့်အနာတိအနန္တမင်းတို့ကစရာတော့ဘယ်ကစရာလဲမသိဘူးတော့မင်းပဲနဲ့မင်းပဲကြက်ရည်ကြီးကလလာရှိအဲ့ဒါသူတို့ဟာသူစရာကျုံ့ကတာကတော့အမေပါကျမ်းပါလူကစရာညာပဲဒီနေ့အစမရှိဘူးတော့လူကစရာလူကစရာကအပြင်ထွက်ပြရတဲ့လူလေးပဲကြာရင်အမေဒါပဲမြင်တယ်သူတို့ကလည်းလည်းကလလောက်တယ်မင်းမင်းမင်းဟာအမတန်သိပြီးတဲ့အမေလူမြင်ဆိုတာကြီးရမှာမဟုတ်ဘူးအနာရီလူဘက်ကလာတယ်အလူဘက်ကဆရာမဟုတ်လူဘက်ကလာအဲ့ဒီရှားတဲ့လူဘက်ကဆရာရှားတဲ့လူဘက်ကဆရာလူမို့လို့လူဘက်ဆရာဘာလို့လဲလူလောက်ကိုလူကလောက်တယ်လူလောက်ကိုလောက်လို့လူခေါ်တာလူခေါ်တာဘုဘုံဆောင်တာလူမို့ဘူးဥပုသ္စနာဥပုပ္ပယ်လို့ဥပုပ္ပယ်ကလူမဟုတ်ဘူးလူကလူလူကဘာလို့ရောလူအားလုံးကမ္ဘာမြေပေါ်မှာရှိတဲ့လူသားတွေပျော်ပျော်ရွှင်ရွှင်နေနိုင်အောင်လုပ်နေတာလို့နေနိုင်အောင်လုပ်ဒါအဲ့တော့အဲ့ဒီပျော်ပျော်ရွှင်ရွှင်လုပ်တဲ့နေရာမှာအစာလည်းမရှိဘူးအဆုံးလည်းမရှိဘူးဒါကိုဆိုရဒီကမင်းတို့ညာလူရဲ့ဆိုင်ဒါအဲ့ဒါကိုတော်လာနိုင်မှာလူရှိတဲ့ဖြစ်ကျန်ရဲတော့လူဝတ္တပြိဉ္စဉာဏ်ကဖို့တာနေတာပြိဉ္စဉာဏ်ခဏစ်တကျနေတပြိဉ္စဉာဏ်ကြီးပါခမညာကျွန်တော်ဒီဘာလေးလောက်ပါလေလို့ပြရမရှိဘူးပြရမရှိဘူးဟောလူကအေးလူဟာတပြိဉ္စဉာဏ်နဲ့စွန့်လို့ဟောမှာမိုးပေါ်လဲပြန်ကုန်မိုးပေါ်စွန့်ပြီးပထမရှင်းပြင်းဆိုပြီးရေးတဲ့ခြားနောက်ကအင်ဒိုပရင်းဆိုပြီးတော့ကိုယ်မော်ရှင်းတယ်။ဒါနဲ့ဂျက်ပရင်းဆိုပြီးနောက်ထဲများမှာခြံထဲတော့ကောင်းအောင်ရှောင်းကြည့်။အောက်မှာရှင်းကောရုံကမြတ်စွာဘုရားလာသားမဟာရုပ်တော်လူကြီးလောက်ဆန်းတဲ့ဘလော့ကောင်းနေဆိုတော့ပြကျင်တယ်။ပြရင်ဟိုဟိုလူကလေရင်သာအိမ်မသမ်းမယ်။မင်းတို့ငါလည်းသားတယ်ကွာ။ပြောမှာအမှန်ပြောမှာဟိုကမှန်လားမှန်လားပြောတယ်။ဒီကုကိုကိုကိုဆိုတာရုပ်အုတ်ခဲကြီးလေးလောက်ကတော့ဘာပြောမှန်းမသိဘူးသူတို့လာကြည့်နေတာ။ဒါပဲအဲ့တော့တို့တို့လူသားကမ္ဘာမြေပေါ်မှာဘယ်လူနဲ့မှပြန်ပဲ့ဘယ်လူနဲ့မှတုပ်ပဲ့ဘယ်လူနဲ့မှနှိုက်ရှင်ပွဲမရှိတာကို
ခင်ဗျားတို့နားလည်လည်နဲ့ကိုကိုကိုအထင်ကြီးသားမှဒါကိုတိုက်တွန်းနေတယ်တော်ပြီ